ရေးလာဘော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 ရ
dưới đi tuần nó ở đây giờ ta lấy đâu có hàng hàng sinh cái đồ tu là bao giờ tu là cha bà đấy right tri là bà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  ok ngon quen nó phá bà bà ออกๆๆที่ใต้ตรงงวนโนพลาเว้ยตูไม่จี้อ่ะดิฉันนะงวนโนชุบมาบ่ะเนาะ love 3 love 3บ่ะครับ right 1 3บ่ะ1 3บ่ะครับ 1 33 1 3 1 ကိုလေးစကန်းသာနေပြီးတော့ကိုပိုင်အသိန်းကိုစုတော်ဝင်5တောင်းအောင်စီအသိန်းကိုစုတော်ဝင်3တောင်းဒိုင်အတွက်ကတော့မပါပါဘူး3 1 okay ဗျကိုမြားရေးမင်္ဂလာပါအဲ့ဒီကိုကြီးလက်ခံလေး3 1 3 1ကိုပိုင်မတ်တပါတယ်1 1.5 ကိမင်္ဂလာပါဟုတ်ပါငင်းနေတယ်ဖုန်း1 1ဟုတ်ပါမောင်ကြိုင်လာလိုက်ပြီ right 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 အဲ့လိုပဲငါတော့ကိုပိုင်မတ်စက်တပါတယ်1 1 5 1 1 5ဟုတ်ပါမောင်1 5ပါဗျ1 5ပါ1 5ကြာလာဟုတ်လို့အဲလင်းပြန်လည်းမရတော့2 5ပါ2 5 2 5ပါ3 5ပါသာမန်ပေါက်နေပြီနော်ကိုမြာကြီးစင်မခေါ်နေတယ်3 5 okay ရှင်ရောင်မင်းကွန်းကမသိပါဘူးချမ်းရေဦးကြီးချမ်းရှင်ရောင်မင်းကွန်း5 3ရိုးလေးကောင်းပါလေဗျာကိုပိုင်ဘတ်တပါလေ6 3ပါ6 3ပါဗျာ6 3ပါ6 6 37 3ပါ7 3နောက်တစ်မှတ်8 3ပါဗျ8 8 3 okay အောင်ကြီးတို့တင်ရတော့ဖိုင်နယ်တက်တော့ပါပြီအောင်ကြီးတို့တင်ရတော့ဖိုင်နယ်တက်တော့ပါပြီနော်ဒီတင်ရတာစီမီဖိုင်နယ်ဒုတိယဒုတိယပွဲပါ9 3 9 3ပါဗျတဲ့နိုင်မှာဒီသင်းမှာ၄သင်းမှာနော်ငဝင်းတို့3 9ငဝင်းတို့လည်းရှုံးတော့ပါလေဗျဘလူးစားပဲပါဗျကောင်းပါလေဗျဘလူးကတော့ပြီ4 9 okay ဗျ4 9 9 4ပါ9 4 9 4ပါนายโทรป่ะอะไม่ได้ไม่ได้ดูโทรแล้วปี้ดิ4 9 5 9มามาตะบาย
59 ma 59 ma 59 9 5 ba 9 5 9 5 ba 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 5 9 感觉也照下去啊9 5 9 5 吧9 5吧高大比5 9吧5 9真的来办那么没有用呀为啥故意吗你比如说是东西差不一天有来源你把这些 9 5 不拍阿妈的把这但拍吧 9 5打完打屁都看见撞不到了呢 1 5 5 1โอเคกุ้ยผิวมงคลป่าชิงเลยว่ะเปียผิวบักก็မျိုးเล่นน่ะชิงเลยว่ะเนาะอองโกเม้นเข้าไปกว่าเข้ามาตัดบาเลยจ้ะเข้าไปกว่า12 5 12 5บา12 5บาอะนะวะปวยซาออซีปวยงากูอีมาไว้อีแคยะนี่พี่รอกูปายอะเต็งโหสุรหน่วย3ตาออซีอะเต็งโหสุรหน่วย5ตาတိုင်းကိုနှစ်တော့ဆူချရပါတယ်ခင်ဗျာကိုယ်သာကြီးကြမ်းပါပါလေဆက်လာပါလေကိုရိတ်တာတွေမပါသေးဘူးတော့ကိုရိတ်တာတွေမပါသေးဘူးတော့ 5 ရောက်ပွက်ကြည့်ပြီနော်ပွက်ကြည့်နော်အဟုတ်ကနည်းနည်းနည်းပေါ့ပါကအတင်းလေးတွေနည်းနည်းဖက်မကြီးလို့ပါနော် 5 ကဲ 5 တွဲပါFive.
ဟုတ်ကဲ့သီးပြီးဖိုင်နေပါကြာနော်ဒီပွဲနိုင်တဲ့အတင်းကဖိုင်နေရောက်မှာပါနော်ဒီပွဲနိုင်တဲ့အတင်းကဖိုင်နေရောက်မှာသူတို့ဝင်နေကြည်ညာဟုတ်ကဲ့နော်ဖိုင်နေရောက်မှာဟုတ်ကဲ့ဘုံဘုံတက်ကြော်ရရရှိပါစေတက်ကြော်ရရရှိပါစေဟုတ်ကဲ့ဘိုလ်ဘွားဒီနေ့ပါဗျာနိုင်နိုင်တိုင်းညဝရလေးလေးခါထိုးတာလားမရှိဘူးနော်အောင်စီအမတ်တက်ပါလေအောင်စီစားပဲပေါက်တာပါ 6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 
7 point ပါပြကဲတော့ပြီးတော့ပါပြနော်ဟေးဟေးအောင်ပိုဆန်းမန်းနမနဲ့အောင်တတိယရောက်ပါပြနော်သုံးမကသားမှာပါပြနော်သုံးမကသားမှာပါစီပြီးဖိုင်တယ်သုံးမကသားမှာပါနော်ပရမပွဲငယ်ရတော့ချိန်လေးမျိုးလေးနိုင်တော့ပါလေဗျကဲကျွန်တော်တို့ရေဘူးကန်ဖနာကောက်ဂျွန်စော့ပါဗျရေဘူးကန်ချင်းကောက်ဂျွန်စော့လေးပါကျွန်စော့လက်တော့ပြလိုက်ပါဦး ကဲရုပ်ကန်ချင်းောက်ကလေးကဲကိုကြီးကျွန်တော်ဝင်စော့မယ်လေဗျာဝင်စော့မယ်လေကဲကျွန်စော့ရဲ့ပိတ်သက်တွေ
Okay, di buat tetan so apa ya? Di buat tetan, nanti buat. Player ready. Nego amu, nego orang siapa lagi ni? Nanti tu. Lapa. I'll see you, Maya. One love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 . Love one. One, one. Three, one. Tapi boleh kena nawa umi, no? Four, one. Oh. บาบาก็เนี่ยเอาเนี่ยบ่ล้มเนี่ยมั้ย5 1 1เอาญีรู้ยัดแท้ตุภายในตัดต่อไปเนาะเอาญีรู้ยัดแท้ตุภายในตัดต่อไปทีนี้เนี่ยอุ๋มาดูไอ้เจ๋งเนี่ยเจ๋งเนี่ยจุซ้องเว้ยมาเว้ยดีนั้นเด้ดีนั้นเด้ไหนนั้นเด้แต่มาบ่ครับ 6 1 1 อ้าวๆ One, six, one. One, seven. เอ้ยวันมาเอ้ยเต้ยเต้ยวันวันโอเคกูมองเนี่ยทําไม่หมดแต่บาดเนี่ยกูมองเนี่ยทําไม่หมดแต่บาดเลยจําไม่ท้อเยทําไม่หมดไม่เส้นได้เลยดอกกระยาวนะวันเอ้ยเต้ย 8 1 1 1 1 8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 
Mamiru pula, hok ke mau cai do tom mengla pa. One, one, one. One, eight, ba. One, eight, ba. One, eight.
ီနေ့ညပွဲစဉ်ရှိသေးလားဖိုင်နယ်ဥပန်းချမလားဒီမနေ့ကလက်ဆက်နဲ့ပြက်လာတာကောင်းလားဒါလက်ဆက်1လက်ဆက်ပြသူတင်ကိုတင်မဲ့အသေးနဲ့စော်လိုက်ရတာနိုင်ဝမ်းမာဒီလိုရပါစင်းကုန်တာကမြင်ရတယ်ဒီလက်ဆက်နဲ့ပြက်လို့စောက်ထွက်လာပါဘာနိုင်ခဏခဏnine one Love up one. Eleven one. Eleven one. One, two, three. Three, two. Mengla, တော့ဘာသာလဲဆိုသူတို့သွေးပေါ်ကာလို့အကောင်လေးကျုပ်ပန်းကောင်ကောင်လေးဘူးလူရှူစားပန်းမကြည့်ခင်ဗျာဆွဲခံမဲ့ဆိုလိုတာဟုတ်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 ပန်းတဲ့သွားခံလဲအဲ့တော့နောက်ကျုပ်ပန်းကောင်ကောင်ခံပြီးတော့သူတို့သွေးဘူးလုတ်ပေးနေရနော်အာမပန်းကောင်ကသွေးဘူးအောင်လို့သွေးဘူးလိုရတဲ့မျိုးမမဟုတ်တာနော်သွေးဘူးလုတ်ပေးတာအဲသွေးဘူးလေ
Mau tu lah, tuh pura mau tuh. Cai, tuh siapa lah? Belum pilih dia mah, ada tanya, nara tak delay dah, no? Delay dah. Tuh lah, tuh pura mau belum. Five. Belum bila, belum bila. Lagi agak jangan lagi umau nanti. Hehehe, jadi apa? Nih orang jadi jadi apa? Diga buat mana tu? Night fight is cara. Hehehe, cara. Tuh, tuh lah tuh bawa luar tu ya kerja biar ni dia, kerja jiwa ni, na? ที่ดีแม่ของเขาเลยว่ะยูเอฟยาบ้าป้ายป้ายป้ายอะไรยาบ้าป้าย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 
လက်ရိုက်လိုက်ပဲရတယ်နေချပါလို့ခါဒါဒီနေ့ပဲဖိုင်နယ်ဘက်ပြင်တော်ပြီလို့ဘာသူတို့မနာခိုင်းဘူးကိုင်းရကိုမထွက်ခိုင်းဘူးလို့မချတယ်ဟာ1 6 6 6ကော်တဘက်ကသူ့ဆုံးအောင်ပြောဒီဘက်ကသူ့ဆုံးအောင်ပြောသုံးရက်တွေပါလို့နောက်နဲ့ကြီးဝဲဖြစ်သွားပြီနေရက်ပဲနေရက်ပြီးတော့ဟောဟောသားနဲ့ဟာကမအဲ့ကြာနေဟိုဟာကိုပိုင်တင်းရနေပြီးတော့နှစ်ပွဲပြည့်နေတဲ့နိုင်ရရှိတော့ပါတယ်အဲ့တော်တော်နေပါအဲ့ကြာဘောဒီဘောဒီတော့ကျွန်တော်တို့အောင်ကြီးရတဲ့ကျွန်တော်တို့ live လေး15မိနစ်နားပြီးတက်